လူကျူကတော့ကျွန်တော်တို့လူကျင်တဲ့တိုင်းတာတော်တွေမှာရှိအောင်လို့ထိန်းသိမ်းခြင်းကဒီကြီးကျူစောင့်ရှောက်မှုရဲ့အရေးကြီးတဲ့ကဏ္ဍဖြစ်တယ်လို့လူတွေအများစုကတော့စီကျူသွေးကျူယောဂမှာအဓိကစီးတွေသွေးတွေချိုးနေတယ်အဲသွေးကျူပဲထိန်းဖို့ကြောင်နဲ့သွားပြမယ်ပြီးတဲ့စီးတွေတောက်မယ်နော်အစားတော့ရှောင်ခိုင်းမယ်အဲလေ့ကျင့်ခန်းလုပ်ခိုင်းမယ်အဲ့တော့ပဲထင်နေမှာသို့လို့ပါတကယ်တော့ diabetes ကဲဆိုတဲ့နေရာမှာကျွန်တော်ကစီးကျူဖြစ်ပြီးသောလူများအတွက်စီးကျူရဲ့အဓိကခရာဖြစ်တဲ့စီးကျူသွေးကျူသွေးကျူပေါ့သွေးကျူယောဂကိုထိန်းသိမ်းခြင်းပေါ့သွေးကျူယောဂကိုကျွန်တော်လူကျင်တဲ့တိုင်းတာတော်တွေမှာရှိအောင်လို့ထိန်းသိမ်းခြင်းကဒီစီးကျူစောင့်ရှောက်မှုရဲ့အရေးကြီးတဲ့ကဏ္ဍဖြစ်တယ်လို့စီးကျူသွေးကျူယောဂရဲ့နောက်ဆက်တွဲယောဂတွေဖြစ်တဲ့ကျွန်တော်နှလုံးယောဂတို့ကြောက်ကယောဂတို့ခြေထောက်အနာဖြစ်တာခြေထောက်ပြတ်တာဒါတွေမဖြစ်အောင်လုပ်တယ်သူတို့ရဲ့ပိုဖြစ်စေတဲ့ risk factor လို့ပြောတယ်အန်ဒီယပြားစေတဲ့အကြောင်းချက်များကိုထိန်းသိမ်းနိုင်အောင်သီးကျူကဲ့သို့ပဲဦးစားပေးပြီးထိန်းသိမ်းဖို့ကလည်းအရေးကြီးပါတယ်အဲ့တော့သီးကျူသွေးကျူယောဂထိန်းသိမ်းခြင်းနဲ့အတူတူကျွန်တော်တို့ကသီးကျူယောဂထိန်းသိမ်းခြင်းနဲ့အတူတူအရပြတဲ့ယောဂတွေဖြစ်စေတဲ့အန်ဒီယများစေတဲ့အချက်တွေကိုထိန်းဝင်မကဘူးအဲ့ဒါကြီးထိန်းသိမ်းဖို့ချိန်ပါဆိုရင်ကျွန်တော်ကကျောင်းဝယ်စီးကုတယ်လူနာနေပြီးတော့တက်ကြွစာပါဝင်တယ်ပါဝင်ပြီးတော့လူနာရဲ့ behavior ပေါ့အပြုမူစီးကျူသွေးကျူယောဂထိန်းသိမ်းဆောင်ရွက်ရင်းနဲ့ပတ်သက်တဲ့အပြုမူများပြောင်းလဲသွားဖို့ behavior change ဖြစ်သွားအောင်လို့လူနာကိုဆံဝင်တဲ့စီကောင်းကိုလာတိုင်းကျွန်တော်ကနေ့စဉ်အမြဲတမ်းကျွန်တော်ပညာပေးပြီးတော့တစ်ခုမှတစ်ခုတော့ပညာပေးသူရဲ့ behavior change ပေါ့နော်အပြုမူပြောင်းလဲသွားအောင်စီးကျူသွေးကျူထိန်းသိမ်းမှာလူနာပါဝင်လာအောင်လို့ကျွန်တော်ပညာပေးခြင်းအားလည်းအရေးကြီးတဲ့ကဏ္ဍဖြစ်ပါတယ်အဲ့တော့ချုပ်ပြန်ပြောရင်တော့ diabetes care မှာအနည်းဆုံးတော့စီးကျူသွေးကျူကိုအဓိကထိန်းမယ်နောက်တစ်ခုက risk factor တွေကိုထိန်းသိမ်းရတဲ့ရည်ကြည်တယ်နောက်တစ်ခုကကျွန်တော်တို့ကျွန်တော်လူနာမျိုးကိုယ်တိုင်ထိန်းသိမ်းနိုင်အောင်လို့ self care behavior ပေါ့ကိုယ်ကိုထိန်းသိမ်းနိုင်အောင်လို့เนาะလူနာများရဲ့ behavior change အပြုမူဆိုင်ရာပြောင်းလဲရေးဆိုင်ရာကျွန်တော်ပညာပေးခြင်းလုပ်ငန်းများအားလုံးပေါင်းပါတယ်ဒါစီကျူဖြစ်ပြီးသားလူများအတွက်တကယ်တော့ diabetes care ဆိုအခုနှစ်ပိုင်းပုံကြီးကျေပြန့်လာပါတယ်စီကျူယောဂမဖြစ်သေးတော့ညတဲ့စီကျူယောဂဖြစ်မဲ့အကျိုးအဆင့်မှရှိတဲ့လူများအတွက်လည်းစီကျူယောဂမဖြစ်အောင်လို့အော်သူတို့ကစီးကျူသွေးကျူယောဂတာမဖြစ်သေးတာဒါပေမဲ့နှလုံးယောဂတို့လေဖြတ်တာတို့ကတော့တာမန်လူတဲ့ပုံများတော့အဲ့ဒီလူတွေကိုနှလုံးယောဂနဲ့ကျွန်တော်ကြောက်ကယောဂတွေနှလုံးယောဂနဲ့လေဖြတ်ခြင်းယောဂတွေမဖြစ်အောင်ကာကွယ်ရေးတည်လေကျွန်တော် diabetes care ရဲ့ခြေကျေပြန့်လာတော့ပုံမူကျေပြန့်လာတော့တော့အထိပ္ပယ်သမတ်ချက်တွေမှာကျွန်တော်တို့ပါနိုင်ပါတယ်အဲ့တော့အရေးကြီးတဲ့အချက်နေရာတော့သွေးကျူထင်းယူတက်တဲ့သွေးကျူကြသွေးကျူစာသီးတွေတခုတောင်းနေတာတခုလည်းတက်တဲ့မဟုတ်ဘူးဆိုတာလေးကိုကျွန်တော်အနေနဲ့ဒိုက်ဘီကဲစနာပြောလိုပါတယ်